ဒါတွေကမှကုလို့ခေါ်သူနာငါရဲ့အစီပေါ်တဲ့အပိုင်းချူးသူလိုလိုခေါ်ပါလေသူနာငါကိုလှိတဲ့အပိုင်းပုံမူသိပြီးတော့အကော်ဝမသူညီပဲအရသာကောဇီနှုတ်မှာကြွားကြလိရှိပါလေအိုးသူလိုချူးသူလိုအာကမေဝေသုံးမျိုးခွဲကြခေါ်ဆိုနိုင်ပါလေပြုတ်ကြပါဆူရှိမျိုးပေါင်းတရာကျော်ရှိတဲ့ဒီမှာစူပါမားကတ်တွေမှာအယောင်များတဲ့ဆူရှိများကိုမိတ်ဆက်ပေးတော့ပါမယ်။မူရင်းစီကအများအပြားရန်တထောင်ဝင်ချင်ကမြန်မာငွေ19000ခန့်ရှိပါတယ်။ပုံမှန်အဖြစ်ကျွန်တော်ဒီလောက်ဝယ်မစားပါဘူး။ဒီနေ့ကတော့ discount ရလို့ဝယ်စားပြတာပါ။ကဲဖွင့်ကြည့်ကြရအောင်ဗျာ။ဒါကတော့ show you မြန်မာလိုပဲငံ့ကြရပါ။အချို့ငံ့ပေါ့စားတည်ပြီးရတာမျိုးရှိပါလေ။ဆူရှိနဲ့တို့စားဖို့နည်းနည်းသင်မယ်နော်။ကတော့ဝါဆာဘီလို့ခေါ်ပါလေ။ကားစိမ့်ဆိုင်အညီနဲ့တတစီရင်ထဲစားလေးရှိပါလေ။အထင်များသားရင်တော့ပူပြီးစပါလေ။နည်းနည်းလေးပဲထည့်ပါမယ်။ဒါကတော့ဟိုတတဲ့လို့ခေါ်တဲ့ခီယူမျိုးစားပါ။အစိမ့်မိမယ်မညီပဲအသားကလူနေနေပါလေ။အခွန်မာကိုခွာပြီးအလေကအဖြူပိုင်းလေးကိုဖြိုးယူကြတာပါ။အနာကိုတော့ခလုံးကရှင်မျိုးစားပါအလေကနေခွဲပြီးကျင်တာတာပါအချိုးကြီးကိုအပေါ်ကနေဆန်းထားပြီးကြီးကြီးလေးနဲ့လိထားပါတယ်ပစတိရောက်ထားတဲ့နည်းပြောသွားသလောက်နီးပါနူးညံ့ပါတယ်အချိုးကြီးဆန်းသားလို့ချိုချိုလေးဖြစ်နေပါတယ်အအီးပြောင်းခြင်းလေးတွေထည့်ပေးလေးရှိပါတယ်အရသာကတော့ချင်းချင်းလေးပါဒါကတော့ဆာလမွန်9ရဲ့9ဦးလေးတွေပါအရသာကတော့ငန်းချိုလေးပါဣကူလာလို့ခေါ်ပါတယ်ကားတော့ဥနီပါတံပချုပ်ကောင်ကိုခွဲပြီးရတာလားပါအာဟာရသမားစွာပါဝင်ပေမဲ့ညှိပါလေစားနေကြမဟုတ်ရင်တော့စားနိုင်မှာမဟုတ်ပါဘူးအစားမပြောခဲ့တဲ့သူနာ9ရဲ့အပိုင်းသုံးပိုင်းလေးကအကားမီလို့ခေါ်တဲ့အနီရောင်ချက်သမားရဲ့အပိုင်းမှာသူနာ9ဆိုတာဒီ9ချီပါကဲသူနာ9ရဲ့အပိုင်းလေးကြီးကြရအောင်အကမိကချက်သားများတဲ့အပိုင်းဖြစ်ပြီးဝမ်ပတ်ပိုင်းဖြစ်တဲ့အိုးတို့လိုချူတို့ဘိုင်းကတော့အစီများပါလေအားလုံးထဲမှာအနီရောင်နဲ့ပြထားတဲ့ဘိုင်းကဈေးအများဆုံးနဲ့အရသာရှိဆုံးဘိုင်းဖြစ်ပါလေအကတော့စပါလို့ခေါ်ရင်၅ပါညိပါလေဒါလေးစားခြင်းမရှိရင်စားနိုင်မှာမဟုတ်ပါဘူးပုံမတင်တော့ဂျီယန်လေးဖြစ်ပါလေဒါကတော့အကာအေးပြီလို့ခေါ်တဲ့ပစုံညီပါချိုးပြီးဤနေပါလေနောက်တော့ဘုမနဲ့ခုနကပါတဲ့အတိုင်းပဲတော်တော်များများပြန်ပါနေပါလေခုနပြောခဲ့တဲ့အာကာမီသူနာ9ရဲ့အာကာမီပထမဆုံးအသားစိမ့်စမယ်ဆိုရင်တော့စာသမော9ကနေပြီးတော့စပြီးစားစီစားကြည့်စီခြင်းပါလေ9ညနဲ့အနည်းဆုံးမဟုတ်လို့ပါကျုပ်လေးပါဒါကတော့သူနာ9ရဲ့အယူမှာကတ်နေတာကိုဇွန်နဲ့ချိယူထားတဲ့ဟာပါနေကီတိုလို့ခေါ်ပါလေဂျပန်အများစုကတော့တော်တော်ကြိုက်ကြပါလေငါညနေရနဲ့အရင်မပြင်းဘူးလေရတာကတော့ထူးဆန်းပါလေ PK ဝါရတယ်လို့ easy easy နဲ့ရတာမျိုးဖြစ်နေပါလေကျောင်းလေးကတော့တော်တော်ကြုံပေမဲ့စားကောင်းပါလေပြုတ်ပြီးလုပ်ထားတာပါတငင်းတော့ဘောဆူကြည့်ကြိုက်ကြပါလားစားဖို့တဲ့ထဲမှာအကြိုက်ဆုံးကိုကွတ်မှတ်မှရေးသွားပြီနော်တငင်းချင်းတော့အမြင်လေးတွေပြသွားပြီပါနော်
time နဲ့ subscribe လုပ်ပေးပြီးကူညီပေးပါကြည့်ရှုပေးတာကျေးဇူးတင်ပါတယ် subscribe လုပ်ပြီးကောင်းတော်လေးတိတိုင်းအသေးတင်နိုင်ကြည့်ရှုနိုင်ပါတယ်ကြည့်ရှုပေးတာအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံကြမယ်နော်